ဟာမက်အဖွဲ့ကောင်းဆောင်ရရရှင်ဝါတိတ်ဆုံးမှုကြောင့်မဟာမိတ်တွင်ရဲ့ခုခံတိုက်ခိုက်မှုတွေရပ်တန့်သွားမှာမဟုတ်ပဲဟာမက်အဖွဲ့ဆက်လက်ရှင်တန်နေအောင်မယ်လို့ယူရန်ထိုက်တန်ကောင်းဆောင်ရာဒူလာအလီခါမီနီကပြောကြားလိုက်ပါတယ်သူကိုဆုံးရှုံးလိုက်ရတာဟာမဟာမိတ်ခုခံတိုက်ခိုက်ရင်အင်အားစုတွေအတွက်နာကျင်စရာဖြစ်တယ်ဆိုတာတန်ရရှိစရာမလိုပေမဲ့အထင်ကရပုံကိုယ်ရဲ့အာဇာနည်စ
ကျွန်တော်တို့ရဲ့ခိုင်မှုကိုတောက်ွက်ကဥဆောင်သူရရရှင်ဝါကိုအစ်စရတ်တွေကနှစ်နဲ့ချီလိုက်နဲ့ရှာဖွေခဲ့ပြီးနောက်အော်တိုဝါစာရတပ်ပွဲအတွင်းရှင်းလင်းတုတ်တင်နိုင်ခဲ့ပါတယ်။ရှန်လွန်ဖိနှိပ်တဲ့ရှန်သူတွေကိုခုခံတိုက်ခိုက်ရမှာရှင်ဝါဟာထင်ရှားသူတစ်ဦးဖြစ်ပြီးမြန်ပညာနဲ့တတိအကောင်းသူတစ်ဦးဖြစ်တယ်လို့ခေါင်းဆောင်ကြီးခမင်းကြီးကပြောကြားထားတာပါ။ မဟာမိတ်တို့ရဲ့ခုခံတိုက်ခိုက်ရေးအင်အားစုကိုအီရန်ရဲ့ထောက်ပံ့မှုနဲ့နှင်းမြားစွာကြားတိစောက်ထားတာဖြစ်ပြီးရေမြမာရှိတဲ့ဟူတီအဖွဲ့၊လေဘနွန်မှာရှိတဲ့ဟစ်စ်ဘိုလာအဖွဲ့နဲ့အီရန်နဲ့ဆီးရီးယားရှိအမျိုးမျိုးသောရှီးဟိုင်းမွတ်စလင်လက်နက်ကိုင်အဖွဲ့တွေလည်းပါဝင်ပါတယ်။ဟစ်စ်ဘိုလာ၊ဟူတီတို့ပါဝင်အီရန်ထောက်ပံ့ထားတဲ့လက်နက်ကိုင်အဖွဲ့တွေကဟာမတ်စ်ကို
ုဖြစ်ပါတယ်ဂါဇာရှိဟာမတ်စ်ဘက်ကိုထောက်ခံတဲ့အနေနဲ့အစ္စရေးကိုတိုက်ခိုက်နေတဲ့ဟစ်စ်ဘိုလာအဖွဲ့ကိုအစ္စရေးကဝဟင်ကရောမြေပြင်ကမှာတိုက်ခိုက်နေရကြောင်းအရှေ့အလယ်ပိုင်းမှာပုံမကျပြဲတဲ့စစ်ပွဲကြီးတစ်ပွဲဖြစ်လာနိုင်ပြီးဂါဇာရှိဟာမတ်စ်အဖွဲ့ကိုထောက်ခံတဲ့အနေနဲ့အစ္စရေးကိုတိုက်ခိုက်နေတဲ့ဟစ်စ်ဘိုလာအဖွဲ့ကိုအစ္စရေးကဝဟင်ကရောမြေပြင်ကမှာတိုက်ခိုက်နေရကြောင်းအရှေ့အလယ်ပိုင်းမှာပုံမကျပြဲတဲ့စစ်ပွဲကြီးတစ်ပွဲဖြစ်လာနိုင်ပြီးအစ္စရေးမဟာမိတ်အမေရိကန်နဲ့ရန်သူအီရန်လည်းပါဝင်လာနိုင်တယ်ဆိုတဲ့ဆိုရင်မှုတွေထပ်ပေါ်နေပါတယ်ဒီတော့တွင်အစ္စရေးကအီရန်ကိုတိုက်ခိုက်ဖို့စီစဉ်ထားတဲ့ထိတ်တန့်ရှုတ်ဝက်ချက်ပေါက်ကြားမှုနဲ့ပတ်သက်လို့အမေရိကန်ကစုံစမ်းစစ်ဆေးနေတာဖြစ်ပါတယ်